深夜前面等有几件啊的梦对我把梦的今夜的梦都给阿弥为表示共在街边也被不累烦恼疲惫他被美丽飘灭掉被看我们兄弟给他你把美丽不管多高妙心嘛被他下心有几件啊的目的都把不So she named Crypto Shipiano. This is alone in my cold iron tea. Corrosion is sugar, make my hand and tongue. Put on Shaja, but you not recall so vividly.老的你迷得苦小大侠没切点流氓老侠越平淡马的苦若心也切别淡别路妈妈秀的给啦也把别离不管多高妙心嘛别个下心也是大美满每天透过一座下家吧如今那对刚走被美丽如今那对刚走被美丽如今那对刚走被美丽要去买啥看你爹你爹干你狗屁吧他们要便宜就摩西你一定是要过那摩西那条路一大要去啊他们要便宜干那一就摩西你一定是要你一度去对对你对那把都路包路的也哭他于要让你的配度哭家了一定拉牛大路啊那别的屁股为啥家了摩西啊那个地西地一带等到你的庙的屁股等到啊那别的多吉马沙月你不能当带昂乌克兰米吉马沙月黑地地的小龙吧你为啊别别来吉带昂等到啊等到你啊白茶皮啊你第一带弟弟干了把老弟什么被毒灭我看没有那样摩西你都拿西的给毒的你都拿西的你拿的丁古松丁古音乐不大阿姨为爷爷进西了后面都阿伯你不拿进手到屁股丁的一度都阿文月阿文别阿弥都批阅那一种摩西马他的第二代进你户少少时间啊，阿玉的哟，阿罗爷爷的死了，江西的怎么样？都来阿弥的家，土地阿兰都来了，人也被，人也被都来了。
ပညာထိုပညာတိကျမ်းစာ၌ရေးထားသမျှအတိုင်းကျင့်မိဟုစောင့်ရှောက်စီခြင်းအလိုငါကျမ်းစာကိုမဖတ်မြုပ်ပဲမနေနှိမ့်ညံ့မပြတ်ကြီးရှုဖန်ယူရမည်သို့ပြုလေတည်သည်အကြံထမြောက်၍အောင်မြင်လိမ့်မည်တင့်ကိုငါမှားသာသည်မဟုတ်လောအာယူ၍ရဲရင်ဖြင့်ရှိလောမကြောက်နှင့်စိတ်မပြတ်နှင့်တော်လေရရာ၌တည်ဤဖျားဖြင့်ထောင်ရဖျားရှိသည်ဟုမိန့်တော်မူ၏ဘာပြားတဲ့ကိုကျေးဇူးတော်ကိုချီးမွမ်းပါလေဒီနေ့ကျွန်တော်တို့စင်ကျင်ဖို့ရွေးချယ်ထားတဲ့ပြင်ဆင်ထားတဲ့ခေါင်းစဉ်ကအနာဂတ်ကိုဘယ်လိုဖြတ်သန်းမလဲဆိုတဲ့ခေါင်းစဉ်ဖြစ်ပါတယ် How will we pass through the future ဖြစ်ပါတယ်ဒီဖတ်သွားတဲ့ကျမ်းစာတော့ကျွန်တော်တို့အားလုံးသိတယ်ဣသေလလူမျိုးတွေကိုဖာရောပြည်အောက်မှာနှစ်ပေါင်း430ကျွန်ခံရတဲ့ဖြစ်ကနေသူတို့ကဘုရားသခင်ကိုအော်ဟစ်ပြီးတော့မှအကူအညီတောင်းတဲ့အတွက်ဘုရားသခင်ကနောက်ဆုံးမောရှိကိုရွေးနှုတ်ပြီးတော့မှတာဝန်ပေးပြီးတော့မှဘုရားသခင်ကတိထားတဲ့ခန္ဓာပြည်ကိုအိုးဆောင်ဖို့ဖြစ်ပါတယ်အဲ့တော့အဲ့ဒီပထမအပိုင်းမှာနောက်အပိုင်းလေးကြားတယ်သူတို့ခန္ဓာပြည်ကိုရောက်ပါလေရောက်တဲ့အခါမှာအတချို့၁၂ယောက်နဲ့သူတို့နေမျိုးထောက်လန်းပြီးတော့မှတချို့၁၂ယောက်မှာ၁၀ယောက်ကနော်ပွားရတော့ငါတို့တည်မှာပဲဆိုပြီးတော့မှမကောင်းတဲ့သတင်းပြန်ကြားဆောင်လုပ်တယ်ဒါပေမဲ့ယောရှုနဲ့ကလည်း၁ယောက်ကပဲဖျားသခင်ပါရင်ငါတို့ဝင်ပြီးတော့တိမ့်ပိုက်ပြီးတော့မှခံစားလို့ရတယ်လို့ပြောတယ်သို့တော့လူများစုနိုင်သွားတဲ့အတွက်မူဝင်တော့မယ်နဲ့တော်ရဲမှာအနှစ်40လေပြီးတော့မှဒုတိယအကျင့်ကနယောဟန်ယောရှုတက်ကဒုတိယအကျင့်အဲ့ဒီအချိန်မှာမောရှိနဲ့တည်သွားပြီပထမအကျင့်တော့ဝင်တဲ့ယောရှုနဲ့ကာလပ်ကခေါင်းဆောင်ဖြစ်ပြီးတော့မှအဲ့ဒီတော့မှရှိတဲ့အသက်20အောက်သွေးသစ်တွေနဲ့သူတို့ဒုတိယအကျင့်ခန္ဓာကြီးတွေဝင်ဖို့ဒီတစ်ခါကျတော့တချို့နှစ်ယောက်ပဲလွတ်တော့တယ်ဟိုတော့7ယောက်ယုံကြည်ခြင်းအားနေတယ်ဒီတစ်ခါနှစ်ယောက်ပဲလွတ်တယ်အဲ့တော့အဲ့ဒီအချိန်မှာဘုရားသခင်ကယောရှုကိုပြောတဲ့စကားဖြစ်ပါတယ်။ယောရှုကိုပြောတော့ကျွန်တော်တို့အားလုံးကိုပြောနေတယ်။နော်။ဒီနေ့ကျွန်တော်တို့ကနှစ်ဟောင်းကနေနှစ်သစ်ကိုဝင်တော့မယ့်အချိန်မှာဒီထုတ်ကပတ်တော်ဟာဒီနေ့ကျွန်တော်တို့ကိုဘုရားသခင်ကတိုက်ရိုက်ပြောနေတဲ့စကားဖြစ်ပါတယ်။မောရှိဦးဆောင်တော်ကအနောက်ဘက်ဖာရောဝင်လာလိုက်လာတယ်။ရှေ့မှာကျွန်တော်တို့ပြင်လဲနေခံနေတယ်ဒုက္ခရောက်နေတယ်။အမေဘုရားသခင်မလာတဲ့ဒီပင်လေကိုနှစ်ချမ်းခွဲပေးလိုက်တယ်။ God will make a way. ဘုရားကသူ့ကိုယုံကြည်တဲ့သားသမီးတွေဂျင်းနေကြတဲ့ကြောင်ပိတ်ဘယ်တော့မှမမီဘုရားသခင်ကလမ်းဖွင့်ပြီးတဲ့အခါလွတ်မြောက်တယ်။အခုကြတော့လေရန်သူတော့မပါဘူး။ဒါပေမဲ့ယော်ဒန်မြေရတခါလေပုံပုံကြွပြီးတော့မှတဲ့ဘယ်လိုနီးနဲ့မှဖြတ်လို့မရဘူးဖြစ်တယ်။သင်္ဘောနဲ့လည်းမရဘူး၊ဒီနဲ့လည်းမရဘူး။ဘယ်လိုမှဖြတ်လို့မရဘူး။စိတ်ခေါ်ချက်ပဲ။အဲ့မဲ့ဘုရားသခင်ကိုယုံကြည်တဲ့အခါမှာဘုရားသခင်ကတခါလေတကူတော့နဲ့အဲ့ဒီကြီးကိုမြင့်အထက်ကနေပြီးတော့မှရပ်တန့်စေလိုက်တဲ့အခါမှာသူတို့တွေရည်ပြင်းပေါ်မှာကောင်းကောင်းဖြတ်သန်းရတယ်ပြီးတော့မှနောက်ဆုံးအားလုံးသိတဲ့အတိုင်းဒီခေါင်းမျိုးကိုသူတို့ခဏချင်းပတ်ပြီးတော့မှနိုင်တဲ့အကြောင်းကိုကျွန်တော်တို့တွေ့ရပါတယ်ဒါကြောင့်မို့ဒီနေ့ဘုရားသခင်ကကျွန်တော်တို့ရဲ့အနာဂတ်နော်အနာဂတ်မှာဘုရားသခင်ကဘယ်လိုရင်ဆိုင်ပြီးကျင်တယ်လဲဆိုတာကိုကျွန်တော်တို့ဒီနေ့ကျမ်းစာထဲမှာပါတဲ့နှုတ်ကပတ်တို့တချို့ကျွန်တော်တို့အခြေခံပြီးတော့မှပေါ်ပြဖို့ဖြစ်ပါတယ်ဘုရားသခင်ကပြောတယ်ယော်ဒန်မြစ်ကိုကူးပြီးတော့တဲ့ဂရိထာတော်ပြည်တို့ဝင်ဖို့မိတ်ဘုရားကပြောထားပြီလားငါဂရိထာနဲ့ပြာနှိုးနဲ့ပြားရေးစီးတဲ့တိုင်းပြည်ဖြစ်တယ်ဒါကြောင့်မို့မင်းတို့ကငါကကောင်းနေခြင်းနဲ့ဆိုပြီးတော့ဝင်ဖို့အမေလူငယ်နဲ့နှစ်ပေါင်း40ကတော့ယုံကြည်ခြင်းအားနေပြီးတော့မှကြောက်တဲ့အတွက်ရန်သူတွေကိုကြောက်တဲ့အတွက်သူတို့မဝင်ရဲပဲနဲ့လှည့်ပြီးတော့မှထွက်သွားတယ်အမေလူငယ်ဒုတိယကြိမ်တွင်လည်းကဒီရှုနှစ်ယောက်ကဘယ်သူနဲ့သွားတွေ့တယ်ဆိုတော့ရာခတ်နဲ့သွားတွေ့တယ်ရာခတ်ကပါပြောလေနင်တို့နေတဲ့နော်ဟိုဖာရောပြည်ရှိရနဲ့ထွက်ပြီးတော့မှငါတို့ရှိကိုလာတဲ့အကြောင်းကိုငါတို့ကြားတဲ့ကနင်တို့ငါတို့ကသိအောင်ကြောက်နေတာတဲ့နော်အကြောင်းနဲ့နင်တို့ကြောက်တာမဟုတ်နင်တို့ဖျားကိုကြောက်တာနင်တို့ဖျားရဲ့တကိုးတော်ကိုငါတို့ကကြောက်တယ်ကြားပြီးတော့ကြောက်နေတာယတန
နာပါတချို့စနေရလေးနာရီတွင်းစီပြီးတော့ထောက်လိုင်းလို့တာအဲ့ဒါမပါဘူးဗျသူတို့ပါလို့တာကိုစပြေခိုင်လို့ဘာလို့ညာလို့မစီမဆိုင်ပောက်ဝင်းနေလို့ပဲသွားပြီးတော့လေးလာထောက်လိုင်းတယ်အမှန်တကယ်အဲ့ဒီမှာရှိတဲ့ခန္ဓာမှာရှိတဲ့လူတွေရဲ့စိတ်ဓာတ်ကအဲ့ဒီကုဏရာခပြောလို့တာသူတို့ကိုဖိမိတော့ကြောက်မှသိရင်ဘာမှသူတို့အပြင်းပြန်ထွက်ဆရာမလို့ကတ်တီနဲ့ဝင်ပြီးတော့သိမ့်ပိုက်ရုံနဲ့ဖြစ်တယ်ဒါပေမဲ့သူတို့အတိနောက်ကြပါခါလေကျွန်တော်တို့ကြက်တယ်ဆိုတဲ့အရာတွေကတကယ်တော့ကျွန်တော်တို့သူတို့ပြန်ကြက်ပါလားကျွန်တော်တို့ကမသိဘူးမသိတော့ယုံကြည်ခြင်းအားနဲ့ပြီးတော့မဝင်တဲ့အခါကျွန်တော်တို့ဆုံးရှုံးတယ်အဲ့တော့ဘုရားသခင်ဒီနေ့ဂရိထားတဲ့ပြည်ကိုမင်းတို့ယော်ဒန်မြစ်ကိုဖြတ်ယော်ဒန်မြစ်ကိုလည်းဘယ်လိုဖြတ်မလဲခုနကကျွန်တော်ပြောပြီးပြီဘယ်လိုမှမလွယ်ဘူးဒါပေမဲ့ဘုရားကသူခိုင်းရင်သူတောင်းရင်ယူတယ်သူကကျွန်တော်တို့မတတ်နိုင်တာကိုသိတယ်တရားနဲ့ထုတ်မပေးဘူးသူကတကူတော့နဲ့ကျွန်တော်တို့မြစ်ကိုတားပြီးတော့မှကျွန်တော်တို့ဖြစ်တယ်နောက်တစ်ခုကပြောလဲဆိုတော့ငါဂရိရှိသည့်အတိုင်းနဲ့သင်တို့နင်းသမျှတော်မြေကိုပေးမယ်တဲ့ဟောဖျက်ကြီးကမင်းတို့အဲ့တော့ကျွန်တော်တို့ကဒီကနေ့မင်းတို့နင်းသမျှမြေကိုပေးမယ်လို့ဒါပြောကြည့်ကျွန်တော်တို့ကပြေးလိုက်မယ်မျိုးများများပြေးမယ်ဝိုးဝေးပြေးမယ်ဘာကြောင့်လဲငါတို့နင်းသမျှမြေငါတို့ရမယ်ပတ်လေပြေးမယ်ဘလုံးကြီးတော့နော်ဤတဲ့လာလူမျိုးတို့ဘုရားတရားအဲ့လောက်ကောင်းမြတ်မင်းတို့နင်းသမျှမြေကိုပေးမယ်ဒါပေမဲ့ပြဿနာတစ်ခုပဲရှိတယ်အဲ့ဒီမြေကြီးပေါ်မှာရန်သူကအပြည့်ပဲရှိတယ်အဲ့တော့သူတို့နင်းသမျှမြေကိုရဖို့ကတလက်မှချင်းတလက်မှချင်းတိုက်ပြီးတော့မှယူရတယ်သိမ့်ပိုက်ရတယ်ဆိုတာတွေ့ရအဲ့ဒီရန်သူကိုကြောက်လို့သူတို့မဝေးနာလုံခဲ့တဲ့နှစ်ပေါင်း၄၀ဒါပေမဲ့သူတို့မသိလိုက်တာကနော်ကျွန်တော်တို့ခရစ်တော်တော်ဘုရားတရားနောက်ပိုင်းမှာပြောထားတယ်အော်ကျွန်တော်တို့ရောဒါဝိတို့ရှောလူတို့ပြောတယ်စစ်မှုရတဲ့တင်မတာမဟုတ်ဘူးတဲ့ငါရဲ့တာဖြစ်တယ် The battle is mine အဲ့တော့ကျွန်တော်တို့တည်တကယ်နဲ့သူတို့လုပ်ပါလေတကယ်နဲ့သူတို့ယောရှုလို့တည်တယ်ဘယ်တော့မှယေရီခေါမျိုးယူသူတို့ဝင်ပြီးတော့မသိမ့်ပိုက်နိုင်ဘူးဒါပေမဲ့ဖျားမိမတော်မူချက်ကိုနားထောင်နားခံပြီးတော့သူတို့အာအောပေါ်ရအလွယ်တကူသိမ့်ပိုက်တယ်အဲ့တော့ဒီနေ့နင်းသမျှမြေကိုပြင်းမယ်နင်းသမျှမြေတိုင်းမှာရန်သူတွေရှိတယ်အဲ့ဒီယန္တိကိုတိုက်ပြီးတော့မှသိမ့်ပန်းအဲ့ဒီယန္တိကိုနိုင်ဖို့အတွက်ဘုရားသခင်ကသိမ့်ပိုက်ပြီးတယ်တက်ခတ်ပြီးတယ်ဆိုတာကျွန်တော်တို့တွေ့ရပါတယ်အဲ့တော့နောက်တစ်ခုဘုရားသခင်ကပြောတယ်ဆိုရင်မင်းအသက်ရှင်နေသေးတယ်မင်းရှင်မှာဘယ်သူမှမင်းကိုစန့်ကျင်ပြီးတော့ယက်တီပြီးတော့မင်းကိုမလုပ်နိုင်ဘူးတဲ့ဆိုတဲ့စကားခရီးတော်ဖြစ်တယ်တင်းဒီတဲ့အသက်တည်ရွေးတင်းရှင်မှာအဘယ်သူမှမယက်နိုင်ရဒီနေ့အဲ့ဒီဂရီတော့တကယ်ယုံကြည်မှုစင်လာပြီးတော့အသက်ရှင်ရင်ကျွန်တော်တို့ဘဝအသက်ရှင်မှာတော်တော်လေးကိုအာစိုးရိမ်ပြီးမှစိတ်တည်ရောဟာဘာကြောင့်လဲသူကျွန်တော်တို့စိုင်းခြင်းမဲ့တက်ခိုင်မဲ့ပြဿနာရှာမဲ့လူဒုက္ခပြင်းမဲ့လူကနေရာတကာတိုင်းမှာအပြည့်ရှိနေတယ်ကျွန်တော်လည်းကနဤတိလာလူမျိုးတွေလိုပဲဖျားဂရီတော့ရှိတယ်မင်းအသက်ရှင်နေသေးမင်းရှိမှဘလူမှမရတည်နိုင်ဘူးရတည်တဲ့လူမှမပြောင်းငါဘိုလ်ဒိုဇာနဲ့ထိုးလို့ရှင်းသွားမယ်ဆိုတော့ခတိတော်အဲ့ဒါကျွန်တော်ကမဟုတ်ဘူးကျွန်တော်ရေဆမ်းတဲ့လူတွေကဖျားသခင်တဲ့တော်ကြီးနေတယ်ခုနရှောလူတို့ကောလီယံကြောက်ဘူးကျွန်တော်တို့ကြောက်နေတယ်အဲ့တော့ဒီနေ့ဖျားသခင်ခတိတော်ကဒီခတိတော်ဆွဲကန်နောက်တစ်ခုကပါလေတဲ့မောရှင်တဲ့သူငါရှိလို့တဲ့သင်တို့နဲ့သူငါရှိတယ်ဒီနေ့ဖြစ်အပ်ခဲ့ကတိတော်ဖြစ်ပါလေဒီကတိတော်ကမနာကုတန်ရအီမန်ဝီလာဆိုတဲ့ဒီချင်းကိုစူဝါတဲ့ God with us မောရှိနဲ့ဒီငါရှိတယ်မင်းတို့အရင်တော့မောရှိကိုအာကူးနေတာမောရှိကိုအမိသည်ပြုနေတာအခုမင်းတို့အာကူးတဲ့မောရှိခေါင်းဆောင်ရှိတော့ဒီနေ့ခေါင်းဆောင်အမင်းတို့နဲ့ရှိနေဆိုတဲ့ဂရီတော်ဒါကြောင့်မကျွန်တော်2021ကိုကျွန်တော်တို့ဘုရားသခင်နဲ့အတူဝင်ပါဖို့အရေးကြီးတယ်ဘုရားသခင်ကျွန်တော်တို့နဲ့ပါဖို့အရေးကြီးတယ်နော်အဲကြောင့်ဒီနေ့ဒီဂရီတော်ကျွန်တော်တို့နားလည်ဖို့နောက်တစ်ခုကဘုရားသခင်ကပြောတယ်တင်းကိုတဲ့မစွန့်ဘူးတဲ့ပြည့်ွေမထားဘူးဆိုတဲ့ဂရီတော်ပါတယ်ဘုရားသခင်ဘက်ကတော့ငါကမင်းကို never leave you or forsake you
ငါမင်းတို့ဘယ်တော့မှငါဘက်ကနေမစွန့်ဘူးပြစ်မထားဘူးမင်းတို့ကလည်းငါ့ကိုဆွေးဆွတ်သွားမယ်မင်းတို့ကလည်းငါ့ကိုပြည့်ပြစ်သွားမယ်ငါဘက်ကတော့လုံးဝ 100% အာမခံတယ်ကျွန်တော်တို့ယုံကြည်ပြီးတော့မှဆွဲကြံပြီးတော့မှကျွန်တော်တို့သွားဖို့ကြံနောက်တစ်ခုကတော့ဘာပြောလဲအာယူရရဲ့အင်းကြီးရှိပါတဲ့ကျွန်တော်ကမှစကားတော့ကျွန်တော်ခဏခဏဖတ်တယ်ရဲ့ရဲ့ရဲ့မို့ဆိုတာတဲ့အလိုလိုဖြစ်မလားရဲ့ရဲ့လားဘာအာယူပါတတ်တည်ရှိတာကိုအာယူပါတယ်နော်နောက်ဆုံးကြတော့အာရှိတဲ့အခါမှာကျွန်တော်ကရဲ့ရဲ့နဲ့စိတ်လေးပြန်ပြီးကျွန်တော်တို့ကိုပြီးပါမယ်အဲ့တော့ကျွန်တော်တို့ကရဲရင်တယ်လို့ပြောတဲ့အခါမှာရဲရင်တဲ့စိတ်မရှိတဲ့ပြည်ကျွန်တော်ကကြောက်တယ်။တရားကြီးကโอเคမင်းတို့ကြောက်တယ်ဆိုတာငါသိတယ်။ရဲရင်တဲ့စိတ်ကတစ်ချိန်နဲ့တစ်ခါတည်းနဲ့ဖြစ်မလာနိုင်ဘူး။အာယူရတယ်။အရှင်ယူရတယ်။အာရှိလာတဲ့အခါအရှင်ရလာတဲ့အခါမင်းတို့ကြောက်ရစိတ်ကြီးပြတ်သွားမယ်။ဒီနေ့ကျွန်တော်2021ကိုလည်းကျွန်တော်တို့တွေးပြီးတော့မှကြောက်နေတယ်အများကြီးရှိတယ်ဘယ်လိုဖြစ်လာလဲ။ဒါရင်ကျမ်းမာကြီးကဘယ်လိုဖြစ်လဲ။ငါပညာကြီးကဘယ်လိုဖြစ်လဲ။ငါအိမ်တော်ကြီးကဘယ်လိုဖြစ်လဲ။ငါအလုပ်ကံဘယ်လိုဖြစ်လာလဲ။ကောင်းလားမလားဆိုးလားမလား။ဘာလို့ဖျားကြီးကကျွန်တော်တို့ကိရိတော်ရှိတယ်။ငါမျိုးမဆိုးဘူးအတူရှိတယ်။မင်းရှိပါဘူးဒီမှာမရတည်နိုင်ဘူး။ငါမျိုးမဆိုးဘူးပြီးရင်အာယူပြီးတော့ရဲရင်ကြီးရှိဖို့ဒီနေ့ဖျားခင်ပြောပါတယ်အနာဂတ်ကိုကျွန်တော်ကဘယ်လိုဖြတ်သန်းမယ်လို့ပြောတဲ့အချိန်မှာအလုံးမအရေးကြီးတဲ့အရာတစ်ခုကတော့ဗာလဲဆိုလို့ရှိရင်ငါရဲ့တရားတော်အတိုင်းငါပြည့်ညတ်တဲ့အတိုင်းငါမိမ့်မာတဲ့အတိုင်းငါရဲ့စကားတော်အတိုင်းမင်းတို့နားထောင်နားခံပြီးတော့အသက်ရှင်ဖို့ဆိုတဲ့အချက်ကအလုံးမအဓိကကြပါကျွန်တော်နေခြင်းလို့နေထိုင်ခြင်းလို့ထိုင်လို့ခြင်းလို့လို့ပြောခြင်းလို့ပြောသွားခြင်းလို့သွားပြီးတော့မှဖရာရဲ့ကနာဂရီတော်တွေကိုကျွန်တော်တို့ကခံယူပြီးတော့မှခံစားပြီးတော့မှအသက်ရှင်ဖို့မမျှော်လင့်ပါနဲ့ဖရာတကယ်ဒီမှာကျွန်တော်တို့ကိုပြီးထားတဲ့အရာတစ်ခုရှိတယ်ငါတရားတော်အတိုင်းအသက်ရှင်လက်ဝဲလက်ရမင်းလက်ဝဲလက်ရလို့ကျွန်တော်တို့ပြောတဲ့ခါမှာအာဒီနိုင်ငံမှာ liberal ရှိတယ် conservative တွေရှိတယ်သူတို့ရဲ့ယုံကြည်ချက်တွေခံယူချက်တွေအမျိုးမျိုးနိုင်နေနေဆိုကျွန်တော်တို့ထဲတဲ့ခါကျွန်တော်တို့လည်းကြောက်ပြီးတော့မှဘာလို့လို့လို့မှဘာယုံလို့ယုံမှဘာအဆွဲခံပြီးအသက်ရှင်မှာကျွန်တော်တို့မသိအောင်ဖြစ်တယ်ကျောင်းလာပြောပြီးသားလက်ဝဲပဲလက်မလိုက်နဲ့လက်ရပဲလက်မလိုက်နဲ့ငါရဲ့တရားတော်အတိုင်းဖောက်ရမှာအသက်ရှင်ဟာအိရှဲတွေကထောက်မြောက်ခြင်းရှိတယ်ဇတ်တူကဲတွေကထောက်မြောက်ခြင်းရှိဘူးအဲ့ဒါလောဝဲလေးရမယ်ကျွန်တော်တို့ကဟာဖာရိရှဲတော်လည်းမဇတ်တူကဲမှာမဟုတ်ဘူးကျွန်တော်ဘလူးနောက်မှာလိုက်ဖို့လို့ဘုရားသခင်စကားတော်နဲ့တရားတော်အတိုင်းအသက်ရှင်ပါတဲ့ပြီးရင်ဘာပြောလဲနေညာမပြတ်ရှင်ကြီးအောင်းမိပြီးတော့အသက်ရှင်ဖို့လိုတယ်ဆာလံတက်မှာပါတဲ့အတိုင်းတရားတော်ကိုနေညာမပြတ်ရှင်ကြီးအောင်းမိတော့သူဒီမင်္ဂလာရှိပါလေတဲ့ခရီးတော်ကအကြံထမ်းရောက်ပြုလေသမားလိုနိုင်အောင်းမိမှုရှိတယ်အကြောင်းဒီနေ့ကျွန်တော်တို့ရဲ့အနာဂတ်ကိုရှောက်တဲ့အခါနှုတ်ကပတ်တော်ကျွန်တော်တို့ရဲ့ခြေရှိမှာမိခွက်ဖြစ်နေကျွန်တော်တို့သွားမယ်အမောင်တို့ဖုံးလွှမ်းနေတဲ့လမ်းကိုရှင်းရှင်းလင်းလင်းပြပြီးတော့မှသွားဖို့ဖြစ်တယ်ဆိုတော့ဒီနေ့ကျွန်တော်တို့နားလည်ဖို့ဖြစ်ပါတယ်ဖြစ်တော်ကြီးကဘာမှများအနာဂတ်ကိုကျွန်တော်တို့ဘယ်လိုဖြတ်မလဲဖျားနေပြီဖြတ်မလဲကြောက်တဲ့စိတ်ဆိုးရိမ်တဲ့စိတ်ပယ်ပြီးတော့ကျွန်တော်တို့ဖြတ်ဖျားတဲ့ခရီးတော်ကိုယုံကြည်ဆွဲကြံပြီးတော့ဖြတ်ပြာဒီနှုတ်ဘတ်တော်နဲ့အညီကျွန်တော်တို့နားခံပြီးတော့မှတရားတော်ကိုနိုင်ရညသာပြုလို့သူမဟုတ်တရားတော်တိုင်းကျင့်တဲ့လူတွေဖြစ်နေကျွန်တော်တို့အသက်ရှင်ဖို့လိုပါတယ်ဒီနေ့ကျွန်တော်အောင်စမ်းချက်ပါညရမှာတရားဟောတယ်သူတို့အရှင်တဲ့သူကျွန်တော်တို့ရဲ့2021ကိုရှောက်လာမှုဆိုပြီးတော့ကျွန်တော်ကစာရ23ကိုအခြေခံပြီးတော့မှပြောလိုက်တယ်တော်တဲ့ဟာဘုရားသခင်ကိုကုစားပြုတယ်ကျွန်တော်တို့ကတိုးစုတော့အတင်းတော့ဟာတိုးစုတော့ဟောအဲ့တော့တိုးထင်းနဲ့ကျွန်တော်တို့အမြဲတမ်းအတူရှိရမယ်ပြီးတိုးထင်းရဲ့နောက်ကိုကျွန်တော်တို့ကထက်ချက်မပါနာခံမှုနဲ့နားတော်မှုနဲ့လိုက်ရလိုက်တဲ့ခါကျွန်တော်တို့အတွက်ရှေ့မှာစိမ့်လိုက်နဲ့ကျစားရတယ်တာယာတော်မြင့်ဘုရားသခင်ဟာပြီးပြီးသားပြီးရင်ကျွန်တော်တို့ကဘုရားသခင်ဟာလမ်းပြတယ်ဘ
ရားသခင်ကြားတဲ့နောက်ယုံကြည်ခြင်းနဲ့တော့လိုက်အကောင်းဆုံးနေရာမလွဲတော့လို့ဘုရားသခင်ကသင်မင်းရဲ့အရေးမှားမှုတဲ့အချိန်ကိုဖြတ်တိတိုင်အောင်ကိုတော်အတူရှိတဲ့ကိုတော်ကာကွယ်မြဲနော်ဒီနေ့ကျွန်တော်တို့ကသိုးထင်းကတခြားကျွန်တော်တို့ကတခြားကျွန်တော်တို့အိုင်ဒီယာတွေဟိုမှာတော့မြေခေကောင်းတဲ့ဟိုမှာတော့စိုင်းကောင်းရှိတဲ့ကိုကောင်းနေဆိုပြီးတော့မှသိုးထင်းကတလန်ကျွန်တော်တို့ကတလန်သွားရင်တော့အဲ့လိုမျိုးလွယ်ဘူးဒီနေ့အသင်းတော်က flop တိုးစုတော့ဖြစ်တယ်အတင်းတော်ရဲ့အဝိုင်းဝန်းထဲမှာကျွန်တော်ကမနေပဲနဲ့ကိုယ်သဘောနဲ့ကိုယ်ကိုယ်အိုင်ဒီယာနဲ့ကိုယ်သိုးတွေသွားရင်ကျွန်တော်တို့ကစမ်းလာပြောတာကတိပိခန္ဒီငါရှင့်မှာစာရမဏကဟောက်တော်ချင်းနေကတူဘုဒ္ဓကိုမြုံရမယ်ဆိုတာနည်းနည်းချောင်းမြောင်းနေတယ်သိုးချက်ထဲမှာရှိနေတဲ့သိုးတွေနဲ့အတူရှိတဲ့သိုးတွေနဲ့အတူရှိနေသူကျွန်တော်တို့ဘာမှလို့လို့မရထိလို့လည်းမရဒီနေ့အနာဂတ်ကိုကျွန်တော်တို့သွားတဲ့အခါကျွန်တော်တို့ကသိုးတွေဘုရားသခင်ကသိုးတွေဒီနေ့ကျွန်တော်တို့ယုံကြည်သူတွေကကျွန်တော်တို့ရဲ့သိုးစုတော်တွေအတူတူဒီထဲမှာကျွန်တော်တို့နေတဲ့အခါလုံခြုံမှုရှိတယ်ဆိုတာကိုဒီနေ့နားလည်ဖို့ဖြစ်ပါတယ်။ဒါကြောင့်မို့ဒီနေ့အနာဂတ်ကိုကျွန်တော်တို့ဘယ်လိုဖြတ်သန်းလဲလို့ပြောတဲ့အခါအဓိကတော့ကျွန်တော်တို့ဘုရားသခင်နဲ့ခုနကကြားလာတယ်လက်ကိုခံဆွဲပြီးတော့မှဘုရားသခင်နဲ့ကျွန်တော်တို့2021ကိုဖြတ်တဲ့အခါကိုဗစ်ဘယ်လိုဖြစ်မလဲကျွန်တော်တို့မသိဘူး။ကိုဗစ်ရဲ့ဆိုးတဲ့အခြေအနေလေးအချိန်ကာလတွေ့မှာကျွန်တော်တို့မသိဘူးဘယ်လိုပဲဖြစ်ဖြစ်ကျွန်တော်အများအားပြောတယ်နောက်ကာလဒီခေတ်ဆိုးသောကာလဖြစ်လိမ့်မယ်ကောင်းလာမယ်လို့တော့မမျှော်လင့်နဲ့ကြမ်းလာနိုင်ပြောတယ်တို့တော့ကျွန်တော်တို့ကိုယ်ပဲနဲ့ဘုရားကယောမအခန်းကြီး28မှာ all things work together for good ဘယ်လိုပဲဖြစ်ဖြစ်အဆိုးပဲဖြစ်ဖြစ်ကောင်းလာပဲဖြစ်ဖြစ်ဘုရားကအဲ့ဒီထဲကနေကျွန်တော်တို့အတွက်ကောင်းတဲ့အရာပဲပေါ်ထုတ်မယ်ဆိုရင်ဂတိတော်ရှိတဲ့အတွက်ဒါကိုကျွန်တော်တို့ယုံကြည်ဆွဲခံပြီးတော့မှဒီနေ့ခုတော့ပြင်ဆင်ထားတဲ့2021ကိုကျွန်တော်တို့ယုံကြည်ခြင်းနဲ့မျှော်လင့်ခြင်းနဲ့ဝင်ကြဖို့ကျွန်တော်အားပေးနေဒီကုန်းချုပ်